မင်းကုန်းကြီးရွာမန်ထုံအုပ်စုနဲ့ချားရွာတွေကနေစကိုင်းတိုင်းအင်းတော်မြို့နယ်ကိုသွားတဲ့မန်ထုံမင်းကုန်းလမ်းပိုင်ဟာပျက်စီးဆိုးရွားနေတယ်လို့ဒေသခံတအူးကဆိုပါတယ်။မြေခါကြတော့ဒီလမ်းဟာဖုန်ကထောင်းထောင်းနေပြီးမူးတွင်းကြတော့ဝတ်တီရှင်ဒီနဲ့သွားလို့မလွယ်ကူပါဘူး။အခုလိုမျိုးပျက်စီးနေတဲ့အတွက်အဲ့ဒီလမ်းကိုအသုံးပြုနေတဲ့အနီးအနားရှိဒေသခံရွာသူရွာသားတွေနဲ့ကျောင်းသူကျောင်းသား
ောင်းရှိပါရှိပါတယ်ဒီဟာကိုအဲ့တော်ကိုညင်နာရေးចောင်းသားစသည်အဖြင့်ဇီးဇီးသွားဇီးဝယ်ကအစဒီလမ်းကိုအသုံးပြုခြင်းဖြစ်ပါတယ်အဆိုပါလမ်းပိုင်းကိုပြင်ဆင်ပေးဖို့နိုင်ငံတော်အစိုးရကလမ်းဖြည့်မြောက်ရေးစီမံကိန်းတစ်ခုအနေနဲ့အင်းတော်မျိုးနယ်ကြက်ခိုင်နယ်ဖွံ့ဖြိုးရေးပါတီကိုလမ်းပြင်ဆင်စေများချမှတ်ပေးခဲ့တယ်လို့သိရပါတယ်။နိုင်ငံတော်ကနေပြီးမှလမ်းဖြည့်မြောက်ရေးအတွက်နဲ့ငွေကြေးများကိုချမှတ်ခဲ့တယ်လို့လည်းသိရပါတယ်။သိရသော်ဒီအမှန်ကဘီးပတ်ဝန်းကျင်ကနေပြီးမှပြောတဲ့စကားအရသူလူရှိရင်တင်းလေးစေကျော်ကြာတိလေးရတယ်ကြတိရရဲ့အနဲ့မှာအခုအင်တော်မြို့နယ်ဒီဟိုကြက်ခင်ကြီးကနေပြီးမှသူတို့လှုပ်ပြီးမယ်ဆိုပြီးမှဘာမှလည်းအခုချိန်ကြီးမလုပ်လာပါဘူးဒါပေမဲ့မြည်သူတဦးတယောက်ကမှလာရောက်ပြပြင်ပေးခြင်းမရှိတာကြောင့်ဒေသခံများကအင်တော်မြို့နယ်ကြက်ခင်အင်းနဲ့ဖွံ့ဖြိုးရေးပါတီကလွတ်တော်ကိုယ်စားလှယ်ဦးကျော်နိုင်ထေကိုတင်ပြပြောဆိုတာတွေလုပ်ခဲ့ပေမဲ့သုံးတရားဆောင်ရွက်တာမျိုးမရှိတဲ့အပြင်လမ်းပြင်ဆင်ဖို့ကိုလည်းလစ်လျူရှုထားတယ်လို့သိရှိရပါတယ်ခင်ဗျာကြက်ခင်ရင်လွတ်တော်ကိုယ်စားလှယ်ကိုတင်ပြခဲ့ပါတယ်ဒါကျွန်တော်တို့ဒီဖြူဖြူရေးလမ်းငွေနိုင်ငံတော်ကငွေချမှတ်ခဲ့တယ်ဆိုတာကျွန်တော်တို့မှမသိရှိရဘူးခင်ဗျာဟိုပထမအချိန်တုန်းကလည်းကျုပ်တင်ပြခဲ့ပြီဘယ်လိုပါလဲလို့မေးလိုက်တဲ့ခါကျတော့အာနေပါဦးစောပါသေးတယ်ကျုပ်စီစစ်ပါမယ်လို့သူတို့ပြောဆိုခဲ့ပါတယ်အဲ့ဒီပြောဆိုတဲ့အချိန်မှာကျွန်တော်ကတော့ကနိုင်ငံတော်ကလုံးဝမချမှတ်ခဲ့ဘူးဆိုလို့ရှိရင်လည်းအကြောင်းမဟုတ်ဘူးနိုင်ငံတော်ကနေမှဒီငွေကြီးများကိုချမှတ်ခဲ့ပြီးမှဘာမှအကောင့်ထင်ပေါ်ပဲနဲ့ခင်ဗျားတို့မြို့ပေါ်ကလူဒန်းသားတွေကနေပြီးမှတုံ့ဆွဲမယ်ဆိုတာကတော့ကျွန်တော်လုံးဝသိညာမခံနိုင်ဘူးလို့ကျုပ်ပြောခဲ့ပါတယ်။အဲ့ဒီမှာမှပြောပြတဲ့ချိန်မှာကျုပ်ကခင်ဗျားတို့စီစစ်လို့မရှင်းလင်းပြီးရင်ကျွန်တော်ဒီအထက်အဖွဲ့စည်းဒီနီပြည်တော်အထိကျုပ်ကတိုင်ပါလို့ကျုပ်ပြောလိုက်ပါတယ်။ပြောတဲ့အခါကျအာမတိုင်ပါနဲ့အောင်ကျုပ်တို့စီစစ်ပါမယ်လို့ဆိုတော့အခုယနေ့ချိန်ထိဘာမှသူဟာဒီရှင်းပြရန်ကျွန်တော်တို့ကိုတရင်ကလေးပါခြင်းတောင်းမသူမလုပ်ခဲ့ပါဘူးယနေ့ချိန်ထိပါသူတို့နေခဲ့ကြတယ်ဒါကြောင့်မို့ကျွန်တော်တို့ကမခံနိုင်လို့ဒါကိုကျုပ်တို့တင်ပြရပါတယ်